ရန်ကုန်မြို့တက်မတော်ခန်းမှာမှာမြန်မာနိုင်ငံမှာယင်းနှိမ့်နှံမှုတွေတဖြည်းဖြည်းများလာတဲ့ဂျပန်နိုင်ငံကအကုန်စီပြပွဲကိုပြသနေတာဖြစ်ပါတယ်။သူတို့အခုလိုပွဲပြုလုပ်ရတာနဲ့ပတ်သက်ပြီးဂျပန်နိုင်ငံပြပကုံသွယ်မှုအဖွဲ့အစည်း JETRO ရဲ့မြန်မာနိုင်ငံတာဝန်ခံဦးဆောင်ညွှန်ကြားမှုချုပ်ကီတာကာဟာရက RFA ကိုရှင်းပြပါတယ်။မြန်မာの消費者の方々により多く使っていただきたい。そういう気持ちでやっております。โอเคကျွန်တော်တို့ဒီ Japan Festival ဆိုလို့ရှိရင်အခုဒီတစ်ခေါက်မှာဆိုလို့ရှိရင်3ချိန်မြောက်တတိယချိန်မြောက်ဖြစ်ပါပြီ။ဒီလိုရွေကျင်းပတဲ့ရွေကျဆိုလို့ရှိရင် Japan Competition ရဲ့ရေးသွေးကောင်းပြီးတော့ဟောဒီယုံကြည်မှုမြင်မာတယ်ဆိုတဲ့ Japan Competition တွေကိုမြန်မာနိုင်ငံမှာရှိနေတဲ့စားသုံးသူတွေပြည်သူပြည်သားတွေကနေသိရှိအောင်လို့မိတ်ဆက်ပေးတယ်ဆိုတာမျိုးဖြစ်ပါတယ်။အဲ့တော့ဒီလိုကုန်စည်ပြပွဲကိုပြုလုပ်ခြင်းအပြင်ဒီလာရောက်ပြီးတော့ကြီးစုပြီးတော့တကယ်ကိုဟိုကင်တွေပြီးတော့ခန်းစားပြီးတဲ့အခါမှာတကယ်ရေးသွေးကောင်းတယ်ဆိုတဲ့ပစ္စည်းတွေရဲ့အကျိုးကြောင့်ပို့ပြီးတော့သိပြီးတော့သုံးဆွဲပြီးတော့မြန်မာနိုင်ငံပြည်သူပြည်သားတွေရဲ့လူနေမှုအဆင့်တန်းရေးသွေးမြင့်တဲ့ပစ္စည်းတွေကိုအသုံးပြုတယ်ဆိုတဲ့လူနေမှုအဆင့်တန်းမြင့်မအောင်ဆိုတဲ့ရွေချယ်မန်နေဂျင်ပါအဆင့်ဖြစ်ပါတယ်။ဒီနေ့ပြပွဲကိုဂျပန်နိုင်ငံပြည်ပကုံသွယ်မှုအဖွဲ့အစည်း JETRO ကဦးဆောင်ကျင်းပတာဖြစ်တယ်လို့မြန်မာဂျပန်တန်တမန်ဆက်သွယ်ခြင်း260အထိမ့်မဲ့ဖြစ်ဂျပန်တန်ယုံကလည်းကူညီပံ့ပိုးတာဖြစ်ပါတယ်။ဒီနေ့ပြပွဲမှာဆိုင်ငန်းပေါင်း200နီးပါးပြသတာပါ။မြန်မာနိုင်ငံရဲ့ယင်းနှိမ့်နှံမှုတွေမှာရှေ့ဆုံးကပါလာတဲ့ဂျပန်နိုင်ငံဟာမြန်မာဈေးကွက်မှာနေရာယူထားပြီးဖြစ်တဲ့တရုတ်လူသုံးကုန်ပစ္စည်းတွေနဲ့အိန္ဒိချင်းထိုင်းနိုင်ငံထုတ်ပစ္စည်းတွေကိုရှင်ပြန်ရမှာဖြစ်ပါတယ်။ဒီနေ့ရန်ကုန်နဲ့မြို့ကြီးတော်တော်များများမှာနေရာယူမှုနည်းနေသေးတာကဂျပန်ပစ္စည်းတွေလည်းပါဝင်ပါတယ်။ဒီလိုဒီ Japan brand ကိုကျွန်တော်တို့ထိတွေ့ခွင့်ရတာတိုင်းအသုံးစွင့်ရတယ်တကယ်လို့စိတ်ချလက်ချနဲ့မှန်မှန်ကန်ကန်ထိတွေ့ခွင့်ရတာခင်ဒါနောက်ပိုင်းပြောင်းလဲလာတဲ့နေသားတစ်ခုရဲ့ chance တစ်ခုပါကျွန်တော်ခံလာတဲ့နေသား Japan ကုန်ပစ္စည်းပြပွဲရောင်းပွဲနဲ့အတူ Japan ဂီတဖျော်ဖြေပွဲကိုရန်ကုန်မြို့အမျိုးသားကစားရုံမှာမနေ့ဖြန်နေ့လယ်2နာရီကနေ6နာရီအထိနေရကြလဲကျင်းပပြုလုပ်မှာဖြစ်ပါတယ်ဂျပန်နိုင်ငံဟာတီလဝါဆက်မှုဆောင်စီမံကိန်းကိုလုတ်ပိုင်권ရထားပြီးဖြစ်တယ်လို့ဒဝဲရင်နဲ့စိတ်ကန်လုတ်ပိုင်권အတွက်လဲကြိုးပမ်းနေပါတယ်လူအများနေစဉ်အသုံးပြုနေတဲ့စားသောက်ကုန်တွေမှာတော့အိမ်နီးချင်းတရုတ်နဲ့ထိုင်းကိုရှင်ပြန်ရမှာဖြစ်ပါတယ်ခင်ဗျာ